Beauty Magazine ကိုဝါရှင်စီမျိုးတော်ကနေကြိုက်ကူထုံးလေးပေးနေပါတယ်ရှင်။အခုတော့နေရာပေါင်းစုံအကြောင်းစုစီစဉ်အလှည့်ရောက်ပါပြီ။မြန်မာနိုင်ငံဆီဟာနာရှင်လက်အောက်ကနေလွတ်မြောက်နိုင်ရေးစစ်မှန်တဲ့ Federal Democracy ပေါ်ထွန်းရေးအတွက်ဆီဟာနာရှင်ကိုလက်နက်ကင်တော်လှန်ကြသူတွေထဲမှာမိဘရင်ခွင်အောက်ကလူငယ်တွေအများအများလေးပါဝင်ပါလေ။ခိုင်မာတဲ့ရည်မှန်းချက်တွေနဲ့မိဝေးဖဝေးဆွေမျိုးအတိုင်းဝိုင်းနဲ့ဝေးရာကိုရောက်နေတဲ့လူငယ်လေးတွေကအိမ်လွန်တဲ့အခြေအနေကိုကြိုးစားကြောဖြတ်ရင်းနဲ့မိဘရင်ခွင်ကိုပြန်ရောက်နိုင်မယ့်ရည်တွေကိုရည်တွက်နေကြတာဖြစ်ပါလေ။ဒီထဲမှာမကွေးတိုင်းရောနယ်ကကာကွယ်ရေးတပ်သားလေးတွေလည်းအဝေးကအိမ်ကိုတန်းတားရင်းနဲ့လွတ်လပ်ရေးအတွက်တိုက်ပွဲဝင်နေကြစေဖြစ်ပါလေ။ဒီတစ်ပတ်နေရာပေါင်းစုံကြောင်းစုံစီမှာမန်နျူလင်ကတင်ဆက်ထားပါရရှင်။မြန်မာနိုင်ငံမှာ2020ခုနှစ်ကစစ်အာဏာသိမ်းလိုက်ပြီးတဲ့နောက်စစ်တပ်အစိုးရကိုလက်မခံနိုင်တဲ့မြန်မာပြည်ဒေသအသီးသီးကပြည်သူတွေဟာနီးလန်းအမျိုးမျိုးနဲ့ဆန့်ကျင်တော်လှန်ကြတာမှာလူငယ်အများစုပါဝင်တဲ့သူတို့ကလည်းလက်နက်ကင်ဆန့်ကျင်တော်လှန်ကြပြီးအဲ့ဒီလူငယ်တွေထဲမှာမြန်မာပြည်အလဲပိုင်းရောဒေသကလူငယ်တွေလည်း YTF ရောဂါခွဲရေးတပ်ဖွဲ့စည်းပြီးတော်လှန်ရေးထဲပါဝင်လာခဲ့ကြပါတယ်အာဏာသိမ်းပြီးတော့ပေါ့နော်ဒီလက်နက်ကင်တော်လှန်ရေးမစခင်မှာတနင်္ဂနွေလုံးကပြည်သူတွေပေါ့နော်လမ်းမောက်ထွက်ပြီးတော့ဆန္ဒပြတပိတ်မောက်ကြတယ်ဒီလိုပေါ့နော်အကုန်လုံးတော်လှန်ခဲ့တဲ့အထက်မှာတစားတစားနဲ့ကျွန်တော်တို့ဘက်ကနေဆုံးရှုံးလာခဲ့ရတယ်ပေါ့နော်အသက်တွေအပြည့်မရှိတဲ့ပြည်သူတွေရဲ့အသက်တွေရောအဲပေါ့နော်ဒီလိုတော်လှန်ရေးလုပ်နေတဲ့ရဲဘော်တွေရဲ့အသက်တွေရောအများကြီးဆုံးရှုံးခဲ့ရတယ်ဗျာအဲ့ဒီမှာကျွန်တော်ရဲ့ရဲဘော်တွေပေါ့နော်ကျွန်တော်တငယ်ချင်းတွေကြားတာတွေရှိတယ်ဗျအဲ့ဒီတွေ့ကျွန်တော်ရဲ့အဲဘယ်လိုပြောမလဲမခံချင်တဲ့စိတ်ပြငိုရဲစားအခံလည်းရှိတယ်အဲ့ဒီတွေ့ပဲကျွန်တော်လက်နဲ့ကင်ဖို့ဆုံးပြပြီးတော့တော်လိုင်းထဲဝင်လာခဲ့ပါဗျ။အဲကျွန်တော်ကငကိုရဲစဒီနေပန်းစာပေတွေပါလေးလာတယ်ဆိုတော့ဒီအာနာရှင်စနစ်ပေါ့နော်မကောင်းတဲ့အကြောင်းတွေကိုကျွန်တော်အစာရေကတီးခဲတယ်။နောက်ပြီးတော့ကျွန်တော်တို့ရဲ့လူကြီးတွေပြောတယ်ပေါ့နော်။အဲကျွန်တော်တို့88မှာတွေရောဖြစ်ခဲ့တာတွေရောအထွေကြုံတွေကိုကျွန်တော်ကတီးရတဲ့အတွက်အဲဒီအာနာရှင်စနစ်ဆိုးမကောင်းတဲ့အတွက်ကျွန်တော်ပေါ့နော်တွန်းလန်တိတ်ထုံမယ်ဆိုပြီးတော့ပဲတော်လိုင်းကြီးကိုခံယူထားတာပါဗျ။ကျွန်တော်တို့နေနေပေါ်တော့အရင်ကဆိုကျွန်တော်လူငယ်တွေနေနေတော့တငယ်ချင်းအမျိုးပြဘောဘလွတ်လက်လက်အဲလိုပဲဘောအဖြစ်တန်းလာခဲ့တာပေါ့ဒါပေမဲ့2021ခုနှစ်အာနာသိမ့်ပြီးနောက်ပိုင်းကျတော့ကျွန်တော်အာနာရှင်စနစ်ဆိုတော့ရေးပါအာသူမကောင်းတဲ့ဟာတွေပေါ့သူတင်းနေအကုန်နဲ့သူတို့အာနာတီမြတ်ဖို့အတွက်ကျွန်တော်တို့ကိုနှိက်ွက်တာတို့အာတခြားတိုင်းသားတွေဆိုလဲတခြားတိုင်းသားတွေကိုလည်းသူတို့တိုင်းသားရဲ့အခွင့်အရေးတွေခွေရည်တွေကိုသူတို့အရယူထားပါတော့အဲ့လိုခွေရည်တွေမပေးဘူးအဲ့လိုနှိက်ကွက်ထားတယ်ဒါတွေကိုကျွန်တော်ကအာနာသိမှုနောက်ပိုင်းကျမှကျွန်တော်ကိုယ့်ကိုယ်ကိုယ်တိလာတော့ကျွန်တော်မခံချင်ဘူးဗျာနာကျင်စိတ်ကြီးပေါ်လာရင်နာကြီးစိတ်တွေကျွန်တော်စိတ်တွေမှာနာကြီးစိတ်ကြီးဖြစ်ပေါ်လာရင်အဲအားအကြောင်းမို့ကျွန်တော်တို့လူငယ်တယောက်အနေနဲ့အာတွန်းလန်ရေးမှာပေါ့အဲပေါဝင်လာအချင်းဖြစ်ပါလေဗျာလက်နဲ့မပါတဲ့ညီချင်းသာဆန္ဒပြနေပြီသူရောပြစ်ခတ်ခဲ့ရတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်ပြီးရင်ကျွန်တော်တို့ဒီအသက်အရွယ်နဲ့အမမန်ကိုလည်းဝေဖန်ပိန်ချနိုင်ပြီပေါ့နော်အဲဒီအချိန်မှာကျွန်တော်တို့လက်နဲ့ခင်ရမယ်ဆိုတော့သိခဲ့ပါခင်အာနာရှင်စနစ်ကအာမကောင်းဘူးဗျာအဲ့လိုမျိုးခေတ်ထဲအစားအသောက်မှာလည်းရှိတဲ့ရှိတော့လည်းလောကတွေလူကြီးပြောတဲ့လူကြီးတွေဒရမေပြောတဲ့အကြာကြာစနစ်ကစနစ်ကမကောင်းဘူးလို့အဲ့လိုမျိုးတွေပြောတဲ့အကြာကြာဒါပေမဲ့ကျွန်တော်ကိုယ်နဲ့လည်းမကြိတ်လို့ဗျာစနစ်ကျန်တာချန်တဲ့ကိုအဲ့လိုမျိုးတော်လိုင်းကိုလုတ်ခဲ့တော့ရကျွန်တော်တို့အငငယ်တုန်းကတည်းလို့ပေါ့နော်ဒီတမိုင်းနေတင်နေဆိုတာကစစ်ရဲ့ဆိုးကျိုးတွေဆင်ပြီးတော့စစ်တွေပေါ့နော်ဒုတိယကဘာစီပထမကဘာစီအဲ့စစ်တုံးကအာနာရှင်ရဲ့ရဲပုံစံတွေအဲငယ်ချင်းတည်တည်တော့တည်ထားတော့ဒီအာနာရှင်စနစ်ဆိုတာမကောင်းဘူးဒီလိုမျိုးစစ်ဆိုတာမကောင်းဘူးပေါ့နော်နောက်ပြီးတော့ဆုံးရှုံးမှုတွေအဲဆုံးရှုံးမှုတွေလည်းအများကြီးကြုံရတယ်။အဲဆုံးရှုံးမှုတွေလည်းအများကြီးရဲ့ဆွန့်လွတ်မှုတွေလည်းအများကြီးဒီပိတ်ဆက်ရတယ်။အဲနစ်နာမှုတွေလည်းအများကြီးရှိတဲ့အတွက်ဒီကျွန်တော်တော်လိုင်းရေးမှာဒီတော်လိုင်းရေးမှာပေါ့နော်ခိုင်မှာကျွန်တော်ဒီတော်လိုင်းရေးကိုလောကိုလောက်ရမှာဆိုတော့ဆုံးဖြတ်ချက်ခိုင်ပါတယ်ပေါ့။ဒီလူစားလေးကြရေးပါချွေတော့မြန်မာစိတ်နေပါဒီလူငယ်တွေဟာတချို့ကပညာသင်ကြားနေကြစေတချို့ကလည်းလုပ်ငန်းခွင်ထဲဝင်ကားစဘဝကိုအစပြုနေကြတဲ့အရွယ်တွေဖြစ်ပြီးမိဘရဲ့အရေးအောက်ကနေထွက်ခွာခဲ့ကြရသူတွေပါ
ဘဝမှာတခါမှမတွေးခဲ့မိတဲ့ကြမ်းတမ်းခက်ခဲလာတဲ့လက်နက်ကင်တော်လှန်တိုက်ခိုက်တာတွေကိုလက်တွေ့ကျကျလုပ်ကိုင်ရတဲ့အခါအခက်ခဲတွေပင်ပန်းဆင်းရဲမှုတွေအိမ်ကိုလွမ်းမိတဲ့အချိန်တွေကိုတော့ကြိုးစားကြောပြန်နေကြပါတယ်။ဟိုဘယ်ရန်ကတော့အိမ်မှာကိုရင်စားတော့လာတာအိမ်မှာလွယ်တကူဒီမောင်ဆိုလည်းပြန်လာမလို့ပကံဆိုလည်းဆေးကြမလို့အိမ်မှာစားရတာဆိုတော့အခုကျတော့အမျိုးဒီလိုလိုကောင်းဖို့တော့အဲမလာဘူးတော့အဲ့မျိုးကျောင်းဆောင်မှုတွေဆက်လာပြီးကမှလာခဲ့တော့ပေါ့ဒီလိုမေတော့သတိရပါတယ်အမျိုးကိုယ်လေးခက်ခဲနေတဲ့အချိန်ကိုယ်ရင်ချက်ပြစားတော့တဲ့အချိန်ဆိုဘလို့သတိရတော့ပေါ့မျိုးဟိုနေမကောင်းတဲ့အချိန်လို့ဆိုဘလို့သတိရတယ်အဲတော်လန်ကြီးထဲရောက်မှခက်ခဲလည်းရှိတယ်လို့မျိုးတော်လိုင်းရေးထဲကိုမရောက်ခင်လက်နေကင်တော်လိုင်းထဲမရောက်ခင်ခက်ခဲလည်းအများကြီးရှိခဲ့တယ်ကျွန်တော်ကတော့အဓိကကတော့ဒီတော်လိုင်းထဲလိုက်မယ်ဆိုတော့မိသားစုနဲ့ခွဲခွာမယ်ပေါ့နော်အဲပြီးတော့အဲအိမ်ကဆိုရင်လည်းပဲစိတ်မချဘူးအဲ့လိုမျိုးပေါ့နော်အဲကိုယ့်ရဲ့ကိုသားသမီးရဲ့အသက်ကိုပေါ့ဒီတော်လိုင်းရေးထဲမှာဆုံရှုံသွားမှာတော့အကုန်လုံးမိသားမိဘတိုင်းကတော့ကြောက်ကြတယ်လေအဲဆိုတော့အဲ့ဒီအိမ်ကနေထွက်ခွာခဲ့ရလဲအခက်အခဲဖြစ်ပါတယ်ပြီးတော့ကျွန်တော်အိမ်ကမိသားစုပေါ့လေအမေရောဖေရောဒီတော်လိုင်းထဲကိုအမှန်တမ်းပြောရင်မလိုက်စီချင်ဘူးအဲအဲ့ဒီအတွက်ကျွန်တော်အိမ်ကနေခိုးပြီးတော့ထွက်ခဲ့ရတယ်အဲအဲ့ဒီကလည်းအခက်အခဲတစ်ခုပါပဲအဲပြီးတော့တော်လိုင်းရင်ထဲရောက်ပြီးတော့လည်းပဲဒီအဲကျွန်တော်တို့နဲ့နည်းနည်းကျွန်တော်တို့ကမန်တိန်ပြောရင်တော့ပညာသင်ရမယ့်အရွယ်လေဗျာအဲဒါမှလို့ပညာသင်ရမယ့်အရာကိုစွန့်ခွာပြီးတော့အဲကျွန်တော်တို့အနာဂတ်တွေကောင်းဖို့အတွက်တော်လိုင်းရင်ထဲဆောက်ရတဲ့အချိန်မှာအဲလက်နဲ့ကင်ရတယ်ပေါ့လက်နဲ့ကင်တာမှလည်းကျွန်တော်တို့နဲ့ရင်းနှီးမှုမရှိဘူးအဲကျွန်တော်တို့မန်တိန်ပြောရင်ဒီတော်လိုင်းရင်ထဲမရောက်ခင်ကဆိုရင်ဗျာစစ်ကားတို့ဘာလို့ဆောင်မှကျွန်တော်တို့ကကြည်တာမူဗျာအဲ့လိုမျိုးအဲ့လိုအခြေအနေတွေရှိတယ်ဆိုတော့တော်လိုင်းရဲ့ထဲရောက်လက်နဲ့ကင်ရမှာလည်းအခက်အခဲဖြစ်တယ်ပြီးတော့တိုက်ပွဲတွေမှာရှေ့တွေမှာတိုက်ကြတွေပေါ့နော်အဲ့လိုမျိုးခက်ခဲတွေအများကြီးရှိပါတယ်လက်နဲ့ပိုင်းမှာဆိုရင်လည်းပဲကျွန်တော်တို့ကအဲဘယ်လိုပြောမလဲဗန်နာငွေထောက်ပံ့မှုတွေအတားတွေလည်းတိတ်မရဘူးတိတ်မရှိတော့ရှားတာလည်းတိတ်မလဲတော့ကျွန်တော်တို့အဲတူမီခရိုးတွေနဲ့ပဲစခဲ့ရတယ်အဲဒါတွေနဲ့ပဲတိုက်ပွဲဝင် main ခဲ့ရတယ် main တွေလည်းဆွဲခဲ့ရတယ်ဒီလိုမျိုးတွေပေါ့နော်လက်နဲ့ကင်ရတော့ခက်ခဲအများကြီးဖြစ်ပါတယ်နောက်ပြီးတော့အဲကျွန်တော်တို့နဲ့ရင်းနှီးတဲ့ရဲဘော်တွေအဲတယောက်စီအဲ့လိုမျိုးတိုက်ပွဲတွေမှာကြာတာတွေပေါ့အဲ့ဒါတွေကြောင့်တော့အဲဘယ်လိုပြောမလဲလုံးဝခံစားလို့မရပါဘူးဒါတွေကအခက်အခဲဖြစ်ပါတယ်ဗျအများဆုံးမှာကိုကျွန်တော်တို့အရင်တော့ဆိုရင်ကျွန်တော်တို့မရှိရှိရလည်းနဲ့တိတ်ခဲ့ရတယ်လည်းနဲ့ခဲရဆိုလည်းမပြည့်ဘူးပြည့်ဆိုအခုချိန်ထိပြည့်စုံမရှိဘူးပေါ့နော်အဲအားနည်းချက်ကအဲ့လေရှိတာပဲမဖြစ်ရင်ဖြစ်အောင်မဖြစ်ရင်ဖြစ်အောင်ဆိုပြီးတော့မှကျွန်တော်တို့အားလုံးရဲ့ဝေအားလုံးထက်လူကြီးတွေရောအားလုံးကျွန်တော်တို့ဘယ်လိုပြောမလဲမရှိရှိရလဲဖြစ်အောင်အကုန်လုံးလုပ်အဆင်ပြေအောင်လုပ်ခဲ့ရပါလေလို့ခက်ခဲတွေကတော့အများကြီးတယ်ပေါ့နော်အဓိကကျွန်တော်ဒီထဲမဝင်ခင်မှာအဲမိသားအဲပြည်မိပါရင်းနဲ့အဲတော်လိုင်းရင်ထဲမထက်အဲချင်းတဲ့စိတ်တွေမိပါရီဆိုတာကိုသားသမီးဆုံးရှုံးအောင်မှာကြောက်တဲ့အစိတ်တွေကြောင့်မထက်ချင်းပေါ့နော်ဒါပေမဲ့ကျွန်တော်ကဒီတော်လိုင်းကိုလုံးမလုတ်ကိုလုံးရမယ်ဆိုတော့အဲစိတ်ကူးကျွန်တော်မှာရှိတယ်ပေါ့နော်အဲတိကတော့လူရိုင်းရိုင်းမယ်ပေါ့နော်ကျွန်တော်တမန်အရင်မခံဘူးပေါ့အဲ့လိုစိတ်အဲဆုံးပြတ်ထားတာပေါ့တော်လဲတော့ခက်ခဲတယ်ပေါ့နော်အဲကျွန်တော်ဆိုရင်စားတာတောက်တော့မှာစားအိမ်မှာဆိုရင်ကြီးများတဲ့လူတယောက်ပေါ့နော်ဒီတော်လိုင်းထဲဟိုရရောက်တော့အဲကျွန်တော်တို့အဲငါပြီးတစ်ခွက်နဲ့လဲစားရတယ်အဲငါပြောရင်တစ်ခုတည်းနဲ့လဲစားရင်စားရတယ်ပေါ့နော်တော်လှန်ရေးကာလမှာတခါတလေတော့လဲအားမလို့အားမရဖြစ်မိကြတာတွေရှိနေတာပါအားမရတဲ့ချက်တင်ပြောရမယ်ဆိုရင်တော့ကျွန်တော်တို့ကအများကြီးပေါ့ဗျာအဲနည်းနည်းခုနှစ်ဝီပြောမယ်ဆိုတော့တော့ခုချိန်ဒီတော်လှန်ရေးမှာအဲတိတ်မပါဝင်ကြသေးတာမလှုပ်ရှားကြသေးတယ်ပေါ့နော်အဓိကကတော့ဒီဘယ်လိုပြောမလဲဒီဒီမှာလိုမျိုးပေါ်ရပေါ့နော်အဲ့လိုမျိုးပြောရမှာပေါ့အဲတချို့တွေကျွန်တော်လည်းအခက်ခဲအရင်ရှိလို့မလုပ်ဒီတော်လိုင်းမှာပေါ့နော်တထောင်တနေရာနဲ့မပါဝင်နေကြဘူးဆိုတော့နားလည်းပဲကျွန်တော်တို့လက်ခံသေးလို့ရတယ်ဒါပေမဲ့လို့တချို့တွေကျွန်တော်လည်းပဲကိုယ်နိုင်ငံဒီလိုမျိုးပစ္စည်းဆုံးရှုံးမှဂိမ်းတွေရောက်နေပြီမဲ့လို့အခုချိန်ဒီတော်လိုင်းမှာအပါဝင်ညာသေးဘူးပေါ့နော်ဒီလိုမျိုးခံရှိအပြည့်အဝမရှိကြသေးဘူးအဲ့ဒီကတော့ဟိုဖြစ်ဆိုးရတယ်ဗျအဲလူငယ်ဆိုရင်လည်းလူငယ်အနည်းအပီပေါ့နော်ဒီလိုမျိုးပါဝင်ရမယ့်အပိတ်နေအဲတချို့လူကြီးကျောင်းလည်းပဲဘယ်လိုပြောမလဲဒီတော်လိုင်းကိုခုတုံးလုပ်ပြီးတော့ပဲအဲစီးပွားရေးတွေဘာတွေလုပ်နေတဲ့လူကြီးပေါ့နော်အဲ့လိုမျိုးလူကြီးတွေပေါ့ညားတယ်လေအဲ့ဒီအတွက်ဒီလိုတော်လိုင်းမှာကျွန်တော်နေလို့အခက်အခဲဖြစ်နေကြတယ်ရအဲ့လိုလူတွေညားတာတော့
ဒါပေမဲ့လေသူတို့ရဲ့နှလုံးသားထဲမှာတော့တစ်နေ့ကြာအောင်မြင်မှုတွေနဲ့မိဘရင်ခွင်နဲ့ပြန်ဝင်နိုင်ကြမှာအသေးချာပါပဲဆိုရဲခိုင်မာတဲ့ယုံကြည်ချက်တွေနဲ့မျှော်လင့်ချက်တွေကတော့အပြည့်အဝရှိနေပါတယ်။ဘောနော်ဒီဗီဒီယိုဖိုင်ကိုအမေတို့တကယ်ပြောရင်အမေတို့ကြည့်မယ်ဆိုတော့အမေငိုနေမယ်ထင်တယ်ကြာ။ဒါပါဆိုတော့အမေကအဲကျွန်တော်တို့အဲမိသားစုအဲမိမွေးချာမွေးချင်းသားချင်းတဲ့မှာမှာကျွန်တော်ဟာလေအငယ်ဆုံးဆိုတော့ဒီအတိုင်းအငယ်ဆုံးနေရတဲ့အရန်ချစ်ခံလို့ဆိုတော့အမေရောငိုနေမယ်ထင်ပါတယ်လွမ်းလွမ်းလို့အဲဒါမဲ့လို့ကျွန်တော်အမေတို့အဖေတို့ပြောချင်တာကတော့မိသားစုတွေပြောချင်တာကတော့အဲဘာမှစိတ်မကူပါနဲ့လို့ကျွန်တော်တို့ဘောနော်ဒီအဆင်ပြေအောင်ကြိုးစားပြီးတော့နေနေတယ်ရှစ်စ်ပြီးတော့လည်းပဲအဲအာရင်ပြေးနေပဲအဲအများပြည်သူရဲ့ရှိရနေမမမရက်တည်ပြီးတော့ပဲအဆုံးထိဖက်ဒရယ်ဒီမိုကရေစီရရှိရစီကျွန်တော်တိတ်ပွဲဝင်သွားမယ်လို့ကျွန်တော်အမေကိုလည်းပဲပြောချင်ပါတယ်အင်္ဂါမိသားစုတွေပေါ့ပါလေပဲပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်ဒီတော်လိုင်းပြီးသွားရင်ကျွန်တော်တို့အဖေတို့အမေတို့ကိုကျွန်တော်တို့မိသားစုတွေပေါ့နော်အဲဒီမှာတတရာနဲ့အဲအေးချမ်းနေတယ်အောင်လို့ကျွန်တော်အနေနဲ့ကြိုးစားပြီးတော့အဲထားတော့မယ်လို့အမေတို့ပြောချင်ပါတယ်ဖေမေကိုပြောချင်တာတော့စိတ်အရင်စိတ်မူကြပါနာလို့ကျင်းကျမှုပါနေရှိပါတယ်တန်ဆုံဆောင်ပြုံနေပါတယ်လို့ကျင်းမယ်ဦးစိတ်ကြပါလို့ဆက်ရယူစိတ်ကြပါလို့အဲ့လိုမျိုးမှာချောင်ပါသေးတယ်ကျွန်တော်လွတ်လပ်ရတော့ရကိုရမယ်ဆိုတဲ့ယုံကြည်ချက်တော့ရှိပါတယ်ကတော်လိုင်းပြီးတော့ပထမဆုံးဖေမေကိုပြည့်တင်ပေါ့ပြီးမှတကယ်ချနိုင်တာနူတူတွေးဖေမေနာနူတူတွေးနေကမှအဲ့မှာဖေမေကိုလုတ်ကြည့်မှနေမယ်လို့တွေးထားပါလေရခဏနေပြောသလိုကျွန်တော်တော်လိုင်းတင်ခင်ကအကူဖြစ်ရှင်တဲ့စီဝဲလုပ်ငန်းရှင်ဖြစ်အောင်ပြီးရပတ်စံရှာပြီးတော့မှမိသားစုနဲ့နူတူတွေးနေပြီးတော့တကယ်ချင်းနေလဲအကုန်လုံးနူတူတွေးဆက်ချန်တာကိုကြမ်းမှနေနေရှင်နေပေါ့နော်ကျွန်တော်မှမဟုတ်ပါဘူးကျွန်တော်တို့တော်လိုင်းရဲပေါ်ရဲအကုန်လုံးအိမ်ကြီးခွက်ခွာနဲ့လူတွေအကုန်လုံးကတော့အဲအိမ်ကိုပြန်ချင်တာပေါ့နော်အဲအဲ့ဒီအရာပဲပထမဆုံးကတော့အဲနောက်ပြီးတော့နောက်ထပ်လောက်ရမယ့်အလုပ်တွေပေါ့နော်ကိုဘွားရဲ့ရှစ်ဆေးရမယ်ကျွန်တော်တို့ဆွန့်လန့်ခဲ့တဲ့အရာတွေပေါ့နော်ပြန်ပြီးတော့အဲကျွန်တော်ဒီတော်လိုင်းမှာကျွန်တော်တို့အတင်မဆုံးရှုံးရင်ညွှန်ရသေးရင်ပေါ့လေအဲဒီလိုမျိုးလှုပ်ချင်ပါတယ်ကျွန်တော်တို့လှုပ်ချင်တဲ့ပန်းနိုင်ကိုရီမန်းချစ်ပန်းနိုင်ဆိုလို့တွားချင်သေးပါတယ်ဗျကျွန်တော်တို့ပထမဆုံးကတော့ကျွန်တော်တို့အိမ်ကိုပြန်ချင်တာပါအဖေမေနဲ့တွေ့ချင်တယ်ပေါ့သူတို့တွေဟာသူတို့ရဲ့ယုံကြည်ချက်တွေအတွက်နေ့စဉ်လက်နက်တွေကိုင်တိုက်ခိုက်နေကြရတယ်လို့တစ်ဖက်ကလည်းတော်လှန်ရေးကြီးပြီးသွားရင်သူတို့ရဲ့ဘဝတွေကိုအေးအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်နေထိုင်ဖြတ်တန်းသွားကြဖို့ဆိုတဲ့စိတ်ကူးလေးတွေကလည်းရှင်ထဲမှာရှိနေကြတာပါရှင်နေမလို့ရှင်တဲ့ဒီလိုတွေ့ချင်ယူတော့ဖြစ်နေခြင်းတဲ့ချင်ချင်းဆက်တွေ့ချင်Yeah, yes, I'm so low, but